မကျွန်တော်အနုမြတ်သားဒီအနုမြတ်လုံးနေရစိတ်ချမ်းသာပြီးနုမြုံနေကြတာပါဗျာအားလုံးအဲ့လိုပါပဲနုမြတ်သားလို့ဆိုတာစိတ်ချမ်းသာတယ်ကိုလုံးကိုကြိုက်တဲ့ကိုလုံးနေရအတွက်အားလုံးနုမြုံကြပါလားဟုတ်ပါတယ်ဟုတ်ပါတယ်ကိုနည်းနည်းအိုးဝါရကောင်းခိုင်းပြောက်ပဲရှိပါတယ်သူကစိတ်မချမ်းသာတော့ဥဒ္ဓရလေသူကအကောင်လိုက်စီစဉ်နေတာသူစိတ်မချမ်းသာဘူးလေကျွန်တော်ငယ်တယ်ကျွန်တော်ငယ်တယ်ကျွန်တော်60နှစ်သူက68ကျောက်ကိုရကြည့်တဲ့လူများတယ်လေကိုကအသက်ကြီးတော့အခုမှသိရနော်အဲသူကဘုံလူတော့သူဆမ်းမဆိုတော့အာဒီလိုပါပဲအသက်ကြီးတယ်ဆိုပေမဲ့ကိုယ့်ကိုနုပြူလက်ပအောင်နေရတာပေါ့လေစိတ်ပေါ့အဓိကစိတ်ပေါ့အဲ့လိုစီတာတွေကိုတက်လာတာရှိတာအကုန်လုံးအဲ့လိုကိုတက်နိုင်အောင်ကိုတက်လာတဲ့mask face ကအစအကုန်လုံးကအဲ့ကိုလူမောကကိုယ့်ကိုစီစဉ်ပေးတာလူကြားတဲ့တော့ရမယ်တဲ့အန္တရာယ်ရှိတယ်တဲ့ကိုစားရတယ်အော်ဟုတ်ကဲ့လို့ဦးလေးကြားတယ်ဦးလေးသမီးကစိုးရင်ပူတော့အိမ်မှာအကုန်ဝယ်ပြီးအပြင်ထွက်မလို့အကုန်ဆင်လွတ်လိုက်တာတယောက်စားပူထည့်ပေးလိုက်တယ်အဲ့လိုပါပဲတယောက်စားပူထည့်ပြီးတော့ဦးစားရတယ်သူ့ကိုဆင်ပေးလိုက်တော့ဒါပေါ့တနေ့ပြေစားဖြစ်တဲ့ကငုတ်တုတ်ထိုင်နေတာကြားပြီဒီလိုပဲအလှတွေပါလေလှလို့လှတဲ့ဟာနဲ့ပါနဲ့ဒါတမက်ကလေးကတမောပေါ်ရောက်လာတော့သူပို့တဲ့လာစားလေးနဲ့အဲ့လိုစားနေတာပေါ့နော်လိုပါပဲအဆင်ပြေအောင်နေရတာပေါ့အခုကျတော့ကိုတော့လုပ်ငန်းကမဖြစ်ဘူးမရှိဘူးလေကိုရတနစ်ပြေတော့ကိုရဆယ်လာတနစ်ပြေတယ်အဲ့ပေါ်မှာကိုရကဟိုဖြစ်တယ်ဟိုကိုကိုလည်းကိုအဲ့လိုဖြစ်အောင်ကိုတားရလေဟိုကိုလူမောင်းပြောလို့တင်းမောင်းသားတွေဆိုတော့နိုင်ငံသားတင်မောသားဆိုသူတို့ရဲ့ထပ်မနဲ့အားလေးရတော့ကိုလည်းအသက်ရှူချောင်တော့ဗောဒါပါလေတမီးတော့ဒါလည်းကဘာလဲဟောတာတမောဦးရသမီးပြောက်တယ်စီတာတမက်ပြောတာတမက်ကတမောသားဗောဦးဟာတာတုံးရောက်ကအရင်သူတို့ဟိုလောက်ခိုင်းတယ်တမောလိုက်ခိုင်းတာကြီးရတော့မလိုက်တော့ဦးတိုင်းအလတ်နဲ့အမြဲတင်မောလိုက်နေအကြောင်းမရှိရင်တော့မထွက်ပါဘူးအကြောင်းမလျှောက်တယ်ဦးတို့ကအိမ်မှာအဓိကနေတယ်လေတော့ stay at home ဆိုတော့ဒါအိမ်မှာပဲနေပြီးတယ်ကြာလာတော့ကိုယ့်ကိုအိမ်မှာပဲနေတော့ပြင်းလာတယ်ဘယ်လမ်းကြောင်းကိုလည်းမထွက်ရကြောက်လို့မထွက်ရအဲ့လိုကြောက်လို့မထွက်ရဘာလို့လဲကိုတို့တယောက်တည်းဖြစ်ရင်အကြောင်းမဟုတ်ဘူး family life လာလေ family life ဖြစ်တယ်လေအကုန်ဒုက္ခရောက်မှာအကုန်ဒုက္ခရောက်မှာကြောက်လို့ကိုယ့်ကိုကိုယ်ဆင်ကျင်တယ်အနေတိုင်းအဆကိုယ်ကဖြစ်တယ်ကိုယ့်ကိုဆင်ကျင်တယ်အိမ်မှာနေရများလားလုံးဝမရှိဘူးမထွက်ဘူးပေါ့လေ